ဘဟုလေယံမြေစီမံခန့်ခွဲမှုအဖွဲ့ရဲ့ကြေညာချက်အမှတ်၃မြင်းဆောင်2020ခုအရလေယံမြေစီမံခန့်ခွဲမှုအဖွဲ့အစဉ်စဉ်အားပြန်လည်ပြင်ဆင်ဖွဲ့စည်းပေးဖို့အော်တိုဘာလ23ရက်နေ့ကစကိုင်းတိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာမေးမြန်းခဲ့တယ်လို့သိရပါတယ်။ အဲ့ဒီမေကုံကိုဒီပေးရင်မြို့နယ်မဲဆန္ဒနယ်မြေအမှတ်နဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးမိုးမင်းဝင်းကမေးမြန်းခဲ့တာဖြစ်ပြီးကျေးရွာအုပ်စုလေယံမြေစီမံခန့်ခွဲမှုအဖွဲ့တွေကိုပြန်လည်ပြင်ဆင်ထားရှိမှုအခြေအနေကိုသိကျင်တယ်လို့ဦးမိုးမင်းဝင်းကဆိုပါတယ်။ကျေးရွာအုပ်စုလေယံမြေစီမံခန့်ခွဲမှုအဖွဲ့ပြန်လည်ပြင်ဆင်ထားရှိမှုအခြေအနေဖြစ်ရှိပါတယ်။ဒါမေကုံက
ဦးမိုးမင်းဝင်းရဲ့မိကုံကိုစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စိုက်ပျိုရေးမွေးမြူရေးနဲ့ဆင်မြောင်းဝင်ကြီးဦးကန်စာမုံကပြန်လည်ဖြေကြားရမှာလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့ဟာနေပြည်တော်ကောင်စီတိုင်းဒေသကြီးနဲ့ပြည်နယ်ခရိုင်မြို့နယ်နဲ့ရက်ွက်ချေးရွာအုပ်စုလေယာဉ်စီမံခန့်ခွဲရေးအဖွဲ့အစည်းအဝေးအားဖွဲ့စည်းတာဝန်ပေးအပ်ခြင်းပြဋ္ဌာန်းချက်နဲ့အညီချေးရွာအုပ်စုလေယာဉ်မြေစီမံခန့်ခွဲရေးအဖွဲ့ဖွဲ့စည်းရမှာရခိုင်ချေးရွာအုပ်စုလေယာဉ်မြေစီမံခန့်ခွဲရေးအဖွဲ့များကိုအရေးအချင်းသတ်မှတ်ချက်အတိုင်းစီစစ်ရွေးချယ်ဖွဲ့စည်းခဲ့ခြင်းဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်ကျေးရွာအုပ်စုလေယာဉ်မြေစီမံခန့်ခွဲရေးအဖွဲ့အဖွဲ့ဝင်ရမီရဖာနဲ့တောင်သူလေသမားကိုယ်စားလှယ်တွေကမြို့နယ်လေယာဉ်မြေစီမံခန့်ခွဲရေးအဖွဲ့သို့နှုတ်ထွက်ခွင့်တင်ပြတာမရှိတဲ့အတွက်ပြင်ဆင်ဖွဲ့စည်းပေးဖို့မလိုအပ်ဘူးလို့ဥက္ကန်စာမုံကဆိုပါတယ်။ကျေးရွာအုပ်စုလေယာဉ်မြေစီမံခန့်ခွဲအဖွဲ့အဖွဲ့ဝင်များဖြစ်ပြီးရမီရဖာနဲ့တောင်သူလေသမားကိုယ်စားလှယ်များအားနှုတ်ထွက်ခွင့်ပြုရန်တင်ပြဖို့မရှိခြင်းနဲ့မဟုလေယာဉ်မြေစီမံခန့်ခွဲအဖွဲ့ရဲ့ညွှန်ကြားချက်အမှတ်၃ဒီရောသူလေယာဉ်မြေစီမံခန့်ခွဲဖွဲ့ကလူအပ်ပါကပြင်ဆင်ဖွင့်ရှိရာညွှန်ကြားထားသည့်အကြောင်းဒီမြို့နယ်တွင်ဒီရောသူလေယာဉ်မြေစီမံခန့်ခွဲဖွဲ့ကပြင်ဆင်ဖွင့်ရှိရာမလူအပ်ဘူးယူဆပြီးပြင်ဆင်ဖွင့်ရှိထားခြင်းမရှိပါကြောင်းဒီရောသူလေယာဉ်မြေစီမံခန့်ခွဲဖွဲ့ဖွင့်ရှိရာတက်ထားပါသည်ဒီဒီဥပဒေအရထုတ်ပြန်သောဤဥပဒေကိုချက်ချင်းရန်ကိဒီရောက်သူလေယာဉ်စီမံခန့်ခွဲမှုဖြစ်တဲ့တက်တာလာတမပြတ်ချမ်းရေမရှိပါကြောင်းဗဟုလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့ရဲ့ကြေညာချက်အမှတ်3မြင်းဆောင်2019အရလေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့အစင်းစင်အားဥက္ကဋ္ဌအတွင်ရမှုအဖွဲ့ဝင်များစုစုပေါင်း5ဦးနဲ့2012ခုနှစ်လေယာဉ်မြေဥပဒေဤဥပဒေပြဋ္ဌာန်းထားရှိပြီးတဲ့နောက်လေယာဉ်မြေဥပဒေအခန်းကအပိုက်16အရရွေးချယ်ဖွဲ့စည်းခဲ့ခြင်းဖြစ်တယ်လို့သိရပါဗျာ။